ဒီဗီဒီယိုမှာ RH7 ရဲ့ဒီဝင်းနဲ့ကျွန်တော်မိတ်ဆက်ပေးပါမယ်။ကျွန်တော်တို့ location ဆောင်းမှာကြုံရတဲ့ပြဿနာတစ်ခုကကျွန်တော်တို့ရဲ့ပုံမိုက်ကိုလေလာတိုက်တဲ့အတန်းပဲ။ဟိုမှာလေ Okay အဲ့လိုမျိုးတန်းနေ I do what I want with who I want. I'm just here to have some fun. So they don't scare you even a little bit.ကျွန်တော်ကဒီလေတိုက်တန်တွေကိုမလိုချင်ဘူးကျန်တဲ့တန်တွေအားလုံးကိုကျွန်တော်တို့လိုချင်တဲ့ဒီလေတိုက်တန်တွေကိုပဲဖြတ်ချင်ဆိုလို့ရှိရင် RA7 နဲ့ D-Win နဲ့ကျွန်တော်တို့လေတိုက်တန်တွေကိုဖြတ်ထုတ်လို့ရတယ် You want to talk I do what I want with who I want Wow ပိုကောင်းသွားပြီ Okay ဒီပုံစံအတိုင်းပဲကျွန်တော်တို့ producer မှာလည်းအဲ့လိုထပ်လုပ်ခြင်းပဲ Okay ဒါ original I do what I want with who I want I'm just here to have some fun So they don't scare you even a little bitOkay, that's it. I do what I want with who I want. I'm just here to have some fun. So they don't scare you even a little bit. The game is going to be RA7 and D-Win. They're going to be able to get the game.